ပရိသတ်များအလုံးပဲမင်္ဂလာပါရှင်မြမကို channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့ကိုယ်ပိုင်အလုပ်လုပ်နိုင်အောင်ဘယ်လိုစတင်ကြိုးစားအမလဲဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးမှာပါရှင်ဒီအကြောင်းအရာလေးကိုတင်ဆက်ခင်မှာတော့နေ့စဉ်နဲ့များပြည်ရင်းပြည်ပထူးခြားစမ်းကြည့်ပြီးကိုတွေ့ဇလန်းနေတဲ့သူတူတာရတာအစုံလေးတွေကိုတင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကို channel လေးကို subscribe လုပ်ပြီးအားပေးကြပါအောင်ရှင်ပရိသတ်များရှင်ဒီကနေ့မှာတော့ကျမတို့တွေဟာဘာလို့ခုတက်တိုင်းမချမ်းသာတာလဲဆိုတာကိုဒီတစ်ခါအတူတူလေ့လာကြည့်အောင်စဉ်းစားကြည့်ကြပါစို့လားရှင်လူတိုင်းကတော့ဘဝမှာချမ်းသာခြင်းကြတဲ့သူတွေကြီးပဲဖြစ်ပါတယ်မိတ်ဆွေတို့အနည်းငယ်လေးမယုံဘူးဆိုရင်တော့လူတွေကိုလိုက်မိကြည့်လိုက်ပါ69ရာခိုင်နှုန်းဟာချမ်းသာခြင်းကြတဲ့သူတွေကြီးပဲဖြစ်ပါရဲ့ရှင်ဒီလိုချမ်းသာခြင်းနဲ့စိတ်ဆန္ဒလေးရှိုံနဲ့တကယ်ချမ်းသာသွားမယ်ဆိုရင်တော့မိတ်ဆွေတို့အနေနဲ့စင်ရတာဆိုတာကိုပြတ်လိုက်တဲ့မှာသွားကြည့်ရမယ်အနေဓာတ်တွေဖြစ်သွားမှာပဲမဟုတ်ပါလားဒါတော့ဆိုရင်တော့မိတ်ဆွေတို့သဘောပေါက်အောင်မှာပါကျမတို့မှာချမ်းသာခြင်းနဲ့ဆန္ဒလေးတစ်ခုရှိနေုံနဲ့မပီးသေးဘူးဆိုတာကိုပဲဖြစ်ပါရဲ့ရှင်ကျမတို့ကချမ်းသာခြင်းကြတဲ့ဒါပေမဲ့မချမ်းသာနိုင်သေးဘူးဒီရဲ့နောက်မှာမိခွန်းတွေရှိလာပါပြီဘာကြောင့်လဲဆိုရင်မိခွန်းရဲ့နောက်မှာအဖြေတွေညှိကြည့်ကြမယ်ဆိုရင်တော့ကျမတို့ကငွေကြေးနဲ့ပတ်သက်လာရင်ကို့ပမာဏကိုကိုယ်တိုင်နားမလည်ကြလို့ဖြစ်ပါတယ်ငွေကိုဘလို့သုံးရမယ်ဆိုတော့ကိုကောင်းကောင်းသဘောမပေါက်နိုင်တဲ့သူဟာ169ရာခိုင်နှုန်းလို့စီမံခန့်ခွဲမှုတွေရမြင်တွေ့ရပါတယ်တနည်းပြောရမယ်ဆိုရင်တော့ငွေကြေးစီမံခန့်ခွဲမှုညံ့ပြင်တာပဲဖြစ်ပါရဲ့ရှင်ဒီတက်ပိုးဆိုးရတာကတော့လူများစုဟာလက်တွေမကျတဲ့စိတ်ကူးရင်နေတဲ့ဘဝမှာပျော်ပိုက်နေကြတာပဲမဟုတ်ပါလားနောက်တစ်ခုကတော့အဆင့်ကိုကြော်ပြီးတွေးလိုက်တာပါဒါကပါလဲဆိုတော့လက်ရှိကိုလုံနေတဲ့အလုပ်ကိုမေ့ပြီးအခြားနယ်ပယ်တွေတစ်ခုကိုအတွေးလွန်နေခြင်းပဲဖြစ်ပါရဲ့ရှင်ဥပမာအားဖြင့်ဆိုရင်တော့ကိုကလက္ခဏာအလုပ်သမားတစ်ယောက်ပဲဆိုပါတော့ဒါဆိုရင်အရင်ဆုံးစဉ်းစားရမှာကချမ်းသာဖို့မဟုတ်ပါဘူးဒီလိုအလုပ်သမားဘဝကလွတ်မြောက်ဖို့နံပါတ်1အနေနဲ့စဉ်းစားရမှာပါသူတစ်ပါးရဲ့လက္ခဏာနဲ့ချမ်းသာဖို့စဉ်းစားတာကတော့အလွန်ကိုစောလွန်းလာပါတယ်ရှင်ဒါကြောင့်ကိုယ်ပိုင်အလုပ်တစ်ခုစလုပ်ဖို့ကိုပထမအဆင့်အနေနဲ့စဉ်းစားဖို့ကြိုးစားရပါလိမ့်မယ်ပြီးမှချမ်းသာဖို့အတွက်ထပ်စဉ်းစားပြီးနီးလန်းသစ်ကိုရှာပါဒီနေရာမှာတစ်ခုပြောချင်တာကတော့အလုပ်တစ်ခုကိုစတင်နေနေရာမှာကြီးကျယ်ပြီးခန်းနားထည့်ဝဲဖို့မလိုဘူးဆိုတာတိတ်ကိုအရေးကြီးတဲ့အခြေခံအချက်လက်ဖြစ်ပါရဲ့ရှင်ကိုနေကန့်ညီပြီးနီးစနစ်ကျဖို့ကသာအဓိကပါဒီလိုစတင်တဲ့အချိန်မှာတော့ကိုယ်တိုင်ကလည်းကိုစွမ်းညံစွမ်းရှိပြီးကြိုးစားအားထုတ်မှုရှိမှဖြစ်မှာပါရှင်ဒီလိုမှမဟုတ်ဘဲငါကတော့လုပ်တာပဲဖြစ်တာမှဖြစ်တာကံကြမ္မာပဲဆိုပြီးကံကိုရိုးမယ်ဖွဲ့နေလို့မရပါဘူးရှင်ကံကောင်းလို့ဆိုပြီးထိုင်နေရင်တော့ရှိမှရွှေဦးကြီးပေါ်လာတယ်ဆိုတာကဟိုးရှိရှိတုန်းကတာတကားတွေနဲ့စိတ်ကူးရင်ဆန်ဆန်ဒဏ္ဍာရီပုံမြင်တွေတည်းမှာပဲရှိပါတယ်ရှင်လက်ရှိမြင့်မောင်ခင်မှာတော့ဒီလိုဖြစ်လာဖို့ဆိုတာအိမ်မက်သေးမှတော့တကယ်ကိုခင်းရင်လာပါတယ်ဒါကြောင့်စိတ်ကူးရင်မနေပဲလက်ရှိချိန်တွေကိုရင်ဆိုင်နိုင်အောင်နံပါတ်1အနေနဲ့ကြိုးစားရပါမယ်မိတ်ဆွေတို့အနေနဲ့အချင်းရဲ့တိုက်စားမှုကိုခံနိုင်မရှိပဲစိတ်ပြည့်ဆွဲလျှော့နေခြင်းဟာကံကောင်းခြင်းတွေကိုညှင်းပယ်လိုက်တာမျိုးဖြစ်သွားနိုင်ပါတယ်ရှင်လူတိုင်းလူတိုင်းဟာတနည်းကို24နာရီတာတူညီမျှပိုင်ဆိုင်ကြပါတယ်ချမ်းသာတဲ့လူဆင်းရဲတဲ့လူအောင်မြင်တဲ့လူကြာရှုံးနေတဲ့လူပြင်းကြီးတဲ့လူတက်ကြွတဲ့လူဒီလူတွေအားလုံးဟာ24နာရီပေါ်မှာအခြေခံပြီးကြိုးစားအားထုတ်မှုနဲ့ဘဝရဲ့အဆင့်တန်းနှင်းမြင့်တွေကွာဟသွားတတ်ကြပါရဲ့ရှင်။ဒါကြောင့်စိတ်ရှည်တည်ခံမှုလေးလိုအပ်လာပါတယ်။ကျမတို့ရဲ့အဓိကအားနည်းချက်ကဘာလဲဆိုတော့လူတိုင်းဟာနှစ်ပြည့်ရောက်ချင်ကြတာပါ။ခက်နေတာကတော့ဘာမှနှစ်ပြည့်ပြောက်အောင်လုပ်နေဖို့မလိုပဲအခက်ခဲဆုံးတစ်ခုအနေနဲ့ပြောရရင်တော့ဘသူကမှမတည်ချင်တာပဲဖြစ်ပါတယ်။ဟုတ်ပါတယ်ရှင်။ကျမတို့ရဲ့မချမ်းသာခြင်းအကြောင်းကလည်းဒါပါပဲလို့ပြောအောင်ပါပါ။ပါစက်ကချမ်းသာခြင်းနဲ့ချမ်းသာခြင်းနဲ့ဆိုတာကိုပြောနေကြပါတယ်။ကိုကိုယ်တိုင်နဲ့ကြိုးစားအားထုတ်မှုမရှိဘူး။ဒီကြားတဲ့သူတို့ကမနှမိုးလင်းလို့အိမ်သာတရင်ရွှေထွက်ချင်ကြတာပါ။ဒီလိုတွေးတဲ့အကြောင်းကျမတို့များစုမချမ်းသာနိုင်တာပဲဖြစ်ပါတယ်။ဒါကြောင့်
Tomorrow Nini, to the bargo, me gon' Tony Meza, Coco, me gon' Toby, Coyet, Pianle, Tene, Moo, General, Pupin, Pianle, Lying, Gangang Chiha, Tomorrow, she did ma, Jung Shrinswa, yes, Sony, Mam, Hope Alashe, Luta, Along Paisa Nide, Nasalina, Ida, a Joshi, she don't swim Ninja Vasishin, the Jangaline, but the bee, pretty dread, Timmy, such a miangule, Goma, young Sunny people, Jinis or Pick of Yazilashi, the Jangaline. But the bee, we are nas and bigger, are a pretty two chins igole, Jesu Miachi Tamara Lupioin, no sell like Piazishin, pretty me alome, go by long and rene, Amy and Chiba Chanda Nanjavazishin.